Hello, Mingalawa. Jangan kau yang ni ada aroma zulu macam apa ni? Ada lagi ada, tersalan ni, jangan wajan lain bila, tangan lima siapa ni? Jangan kau yang ni jangan yang jangan, tapi mungkin bukan apa ni? Jangan photoshoot ni belum ramai, aku tidak nak lihat jangan. กูว่ามีตัวว่าอีรูมาว่าเขมรโอเควะเขมรจันทร์เราพร้อมไม่ถูกว่าครับแต่กูจันทร์เราสเปนเราแต่พวกยังไม่พูดด้วยเราพูดเล่นไปเช่นอย่างมั้งโอเควะทีนี้จันทร์เราอีรูมามาโกโม่เอาอย่างมั้งเนาะจันทร์เราเนี่ยแต่ในงานจ่อตัวยุคสาวมีหน้าจ่อเลยโกโม่เอาอย่างเงี้ยคือจันทร์เราอีรูมามาตัวว่าโฟโต้ชูตในลาลูลาว่าแล้วโฟโต้ชูตในมาลูกเขมรจันทร์เราโกโม่เฮสไตลิสต์อันนี้เนี่ยโกโม่กูอาจจะไม่เอาอย่างไม่เอาแต่ใส่ยังเอานะยังไม่
ဒါတွေကကျွန်တော်တို့တွေသူတို့သားတွေပြီးအကုန်လုံးလူမင်းသားတွေပြီးရင်ဆက်လေးတွေကြောင်ကြိုင်းပဲဆိုလို့ရှိရင်ဝတ်လို့ရအောင်ကျွန်တော်တို့ ready လုပ်ပေးထားတာပါဟုတ်တယ်ဒင်နာဆိုတော့အကြောင်းလေးကိုပတ်မှာလည်းရှိတယ်အကြောင်းလေးပေါ့ reception ဆိုရင်တော့ဒီလိုအဖြူလေးတွေဝတ်တာများတာပေါ့နော်အာပြီးတော့ကျွန်တော်တို့ဒါကိုဗစ်မဖြစ်ခင်တော့ဆိုရင်တော့တလားတစ်ချိန်တော့စတော့ရောက်တာပေါ့နော်အခုကတော့အဲ့လိုမသွင်းနိုင်တာတော့ကြာပြီပေါ့ကိုဗစ်နဲ့စတော့လေဟိုဟိုပါလဲကုန်စည်စစ်မှုတွေလည်းရပ်တန့်လာတဲ့ခါကျတော့ဟုတ်ကဲ့ဟုတ်ကဲ့ခုမှကြည့်ပါဦး ကမ္ဘာဝတ်စုံတွေဒီထက်ကတော့ဒါကျွန်တော်အနောက်တိုင်းဝတ်စုံတွေရောနောက်တိုင်းဝတ်စုံတွေပဲပြီးတော့အနောက်တိုင်းဝတ်စုံကျွန်တော်မှာနှစ်ထပ်ရှိတယ်ဒီထက်နောက်ထပ်ညီကြီးထက်မှာနှစ်ထပ်ရှိသေးတယ်ဟုတ်လားအဲပြီးရင်ကိုမိုးလိုက်ပြမယ်ဟုတ်ကဲ့ကိုမိုးပြောတယ်မြန်မာဝတ်စုံတွေကဒီအပေါ်ထဲမှာရှိတယ်အဲ့ဒါရောတစ်ထပ်လုံးဗမာဝတ်စုံတွေထိုင်မသိနေတောင်းရှည်တွေပေါ့နော်အဲ့
ရဲ့အဲ့ဒီ template တွေဆိုလို့ရှိရင်လေအကောင်းလားဆောင်းပြအခုပြရဲ့ဆိုကျွန်တော်တို့လည်းအဲ့လိုလူရှာတဲ့ service ပါပေးမလားလို့ကြိုးစားနေတယ်။အေးအဲ့လိုလုပ်ရမှာ။ဒါမှအခုဆိုရင်ကျွန်တော်ချစ်ချင်းမှာမင်္ဂလာပဲဆောင်ရင်တော့ရအောင်တွေ့လိုက်တော့။ဒါဒီတဲ့ design တွေကတော့ဒါကျွန်တော်ရဲ့ကိုယ်ပိုင် design တွေပါပဲ။ဟုတ်။ဟုတ်။ promo Facebook မှာတွေ့တဲ့ကျွန်တော်ရဲ့ဒီမှာဝတ်ဆောင်လေးဆိုတာဒီဝတ်ဆောင်လေးပေါ့နော်။ဒါလေးဆိုရင်လည်းဒါကသရိုးသမီးစစ်စစ်ဝတ်ဆောင်မဟုတ်ခဲနဲ့လေ။အာဘာလို့ဆိုဘရင်သမီးတော်လေးတွေပေါ့နော်။လမ်းတွင်းထဲမှာဝတ်တဲ့ design မျိုးလေးဖန်တီးထားတာပါ။ဟုတ်ပါတယ်အမအနီအောင်ကြတော့လေလူတွေကမင်္ဂလာရောက်မှာရှောင်းတယ်ပေါ့နော်အဲ့တော့ကျွန်တော်အဖြူများများသုံးပြီးအနီလေးကိုပါတယ်ဆိုရင်လေးထည့်ပေးထားပါဦးအဲ့ဒါဒီဇိုင်းလေးပြန်ထားပါပို့ပြီးတော့တံမိုးလည်းကြီးတယ်ပို့ပြီးတော့လှတယ်ဒီထက်ကခောင်းနေရလေအဲ့လိုမျိုးအခုဒီမှာဆိုရင်ဒီကောင်ကြီးဆိုရင်ကျွန်တော်ပြအောင်အာပါပါအဲ့လိုရှေးကြီးအရှေးကျွန်တော်လိတ်ပြီးတော့တင်ထားအမီလေးတင်ထားဩအခုအခုတော်လေးတာပဲခောင်းဝင်နေမှာကကြတော့ဒီဒါဘုဟုတ္တပြောတာပေါ့နော်ခောင်းဝင်နေမှာကြည့်လိုက်လို့ပေါ့နေပြီဆိုအဲ့ခောင်းကတံမိုးရှိဟာလေနေနေပြီဆိုတံမိုးရှိတယ်ဒါ5ကကောင်းစားနေလို့ထားပါတော့အဲ့ဒါကြောင့်မို့ချွတ်ခောင်းဝင်နေကဘယ်လိုပြောမလဲပုံတူလေးတူတယ်ဈေးမတူအဲ့ဒီ weight chain ပေါ်မှာပွာသွားတာပေါ့ဩအဲ့လိုမျိုးအဲ့တော့ကိုမို့
မင်္ဂလာဆောင်ရည်စိတ်တွေဖြစ်သွားပြီလားအခုဆောင်ရည်လူရှိတယ်ဒီမှာရှိရပေါ့ prewedding ရိုက်တော့အပေါ်ထဲမှာဆိုရင် prewedding ရိုက်တဲ့စုံတွေအများကြီးရှိတယ်ဟုတ်လားအခုဒါ9တန်တော့ဟာလားအလုံးပေါင်း17ထက်17ထက်ရှိတယ်ဟုတ်17ထက်ရှိတယ်အခုကျွန်တော်ရောင်းနေတာဒါမြင်ကြီးတက်ပေါ့နော်မြင်ကြီးတက်နောက်ပြီးတော့အခုကိုယ့်ကိုကျွန်တော်ဒါသတို့သားသတို့သမီးလေးတွေကြည်နူးနေတယ် prewedding ရိုက်ရင်လည်းဘယ်လိုကြည်နူးနေလဲဘယ်လိုပြင်နေဆင်နေဆိုတာပြချင်တယ်လောက်ကြည့်ပါအတော့မယ်ဒီတော့ဟာ9လောက်ပါရှိတယ်ဟုတ်ပြီတော့哦看到了姐妹了你们的真的你的爱的表配了我们叫吧那这个是你让你吧你那样的打不理我的压迫的打不理我的打不理我的打不理我的ကမ္ဘာရေမှာခင်ဗျာဒီနေ့ကျွန်တော်တို့စတူဒီယိုတွေမှာလေအာဖိုတိုရှူတင်လာလောက်တာလောက်ရင်းထဲမှာလူမျိုးကြီးကိုကြွတော့အောင်လို့ကျွန်တော်သတို့သားသတို့သမီးတွေကိုလိုက်ပြတာအားကြတော့အားကြပါလိမ့်မယ်အဒီမှာတခြားမကြသေးဘူးအဖိုရှူတင်နေကြည့်လို့ပါအားကြပါဟုတ်ကဲ့ဒါအခုဒါဒီမှာဟိုကဒါမေကပ်โอเคไม่เก็บครับเราอีโรมาก็ดีโควิดตาละเนี่ยซะไปแล้วป่ะเนาะเปลี่ยนขึ้นแต่เนี่ยจงเดรๆโหมีอคันตะคันตั้งลงไปแล้วลงไปท่าได้ไม่เก็บเลยโหโหฮ้อนี่เนี่ยไม่เลยป่ะเนาะโควิดอย่างน้อยก็เราฮ้อนี่เนี่ยมาตั้งสีดีเลยนะแล้วโหแบบเนี่ยดีแบบเนี่ยแต่แม้อะกูจะเอาไอ้โหแบบเนี่ยดีจ้ํามาเนี่ยหนีย่อเอาสุดแล้วเราอคันนี่ดิตีตั้งอคันตะคันสีกั่นไปแล้วมายังไม่เจออยู่だแม้แล้ว privacy ရှိတာป่ะเนาะโยคะรู้สึกหมู่เลยยังแน่อ่ะครับครับอย่างน้อยก็ส่วนตัดพวกปีกาซะส่วนเราเนี่ยดีแกเสียมาเลยอ่ะนี่PPE วิสงเลย level 2วิทาอ่ะแมสดิและ8ดิเนี่ยเราต้องอยู่เกราอะคือว่าเราด่าโยคะแล้วป้าๆไปสุดแล้วคาจะเราดูดิบ่แมสโกเตชาตัดเดฮันเจสปริตอเนนต้องไปแล้วเราเปลี่ยนไปว่ะครับเนี่ยလည်းအကြံလေးအဆူသူတို့သားစီမှာနီလန်တောင်းဒီလိုချောချောလေးပြောတာအဲ့တော့ဒီနေ့ညမလေးစင်ပြေလားဟာနီလန်တောင်းလွယ်လွယ်လေးနဲ့ဟုတ်ကဲ့လွယ်လွယ်လေးဘိုးသမီးကိုညံတကယ်လို့ချင်ပေါ့အဲ့ကိုသူကပြောတယ်အဲ့ဒါရပြီလားဗီဇာတကပြောတယ်မလို့ဟုတ်လားဟုတ်လားဟောဘိုးလေးလုံးတော့ကဲပြောလိုက်ရင်တော့ပြေဝင်ပြောတော့ဘာဖွဲ့လဲလည်းရပြီပါဆုံးနေကြည့်ပြီးရတော့ကျေးဇူးတင်ပါတယ်ဒီဗီဒီယိုကြိုက်တယ်ဆိုလို့ရှင်လက်မလေးထောင်နေရလေးကိုနှိပ်လိုက်ပေါ့မကြိုက်ဘူးဆိုလို့ရှင်တော့ဟောလို့လက်မအောက်ချနေရတော့နှိပ်ရပေါ့ဗျာနော်ဗီဒီယိုတွေအများကြီးတင်ပါမှာအဲ့တော့ကြောင့်မလို့ခေါရီအောက်မှာရှိတဲ့ subscribe ဆိုတဲ့ click လေးကိုနှိပ်ပေးပါပြီးတော့ bell ဆိုတဲ့ click လေးကိုလည်းနှိပ်ထားပေးပါအဲ့တော့မှနောက်ထပ်ဗီဒီယိုတွေတင်နေဆိုလို့ရှင် YouTube ကအသိပေးမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျာ